အတိတ်ကဖြစ်ဖြစ်ခဲ့တာမိမိလုပ်ခဲ့တာတွေကိုတာမန်တိတ်ကာလနဲ့ယူယူလေးဖြစ်ခဲ့တယ်လုပ်ခဲ့ရပြောချင်ရင် simple past tense verb to ကိုသုံးရပါမယ်ဥပမာငါမင်းကိုမနေ့ကပါတီပွဲမှာတွေ့ခဲ့တယ် I saw you at party yesterday လွန်ခဲ့တဲ့နေ့ကနေ့ကတိရစ္ဆာန်ရုံကိုကျွန်တော်တို့အလေသွားခဲ့ကြတယ် We visited the zoo last Sunday လွန်ခဲ့တဲ့နှစ်ကကျွန်တော်ကျောင်းလာတယ် I left school a year ago အတိတ်ကဖြစ်လေဖြစ်ထလုံးလေလောက်ထရှိတဲ့အရာတွေအလေအထဖြစ်တဲ့ပြုလုပ်ချက်တွေကိုဖော်ပြလိုတဲ့အခါမှာလည်း verb to ကိုသုံးပြရပါမယ်ဥပမာသူမငယ်ငယ်ကအချောက်ချင်းကိုနှစ်သက်တယ် She liked sewing when she was young သူကောလိပ်တက်တုန်းကဘောလုံးကစားခဲ့တယ် He played soccer when he was in college Mom used to come here every weekend အပြောဝကြတိစောတဲ့အခါမှာ subject verb to object manner place time reason ပုံစံနဲ့ပြောရပါမယ်လက်ကျင့်ခန်းကိုကြည့်အောင်စကားလုံးအဆက်နဲ့တန်ထွက်ကိုအာရုံစိုက်ပါသူမကစာကြည့်တိုက်ကိုမကြာခဏသွားလက်ရှိတယ် She used to go to library every often မိခွန်းမြချင်းရင်အကူကရိယာ verb to do ရဲ့ verb to did ကိုခေါ်ပေးပါ did subject verb object ပုံစံနဲ့မင်းနိုင်တယ်မင်းဘေကိုသွားခဲ့တာလဲမင်းမနေ့ကဘေကိုသွားခဲ့တာလဲ Where did you go yesterday Where did you go yesterday မနေ့ကမင်းဘာကြောင့်မလာတာလဲ Why didn't you come yesterday Why didn't you come yesterday မင်း coffee ဘယ်လိုဖြောခဲ့တယ်လဲ How did you make coffee ငါကမင်းဘာကြောင့်စာမပို့တာလဲသိချင်တယ် I wanted to know why you didn't write to me I wanted to know why you didn't write to me သူလှိုက်လဲပြောဟာစွာစကားပြောတယ် He spoke warmly သူရဲ့အပြုအမူတွေသူပြောင်းခဲ့တယ် He changed his behavior သူတို့အလုပ်ကြိုးစားကြတယ် They work hard သူမကဒီကူခမရထက်ပူစောပြီးရောက်ခဲ့တယ် She arrived here earlier than you did မိခွန်းများကိုသူမကမှန်ကန်စွာဖြေဆိုခဲ့တယ် She answered the questions correctly She answered the questions correctly ငါတို့အိမ်လာမှာမဟုတ်ဘူးဆိုတာကိုဘာကြောင့်မပြောခဲ့တာလဲ Why didn't you tell me that you won't come to our house ခင်ဗျားသူမအကြောင်းငါ့ကိုမပြောခဲ့ဘူး You didn't tell me about her You didn't tell me about her မင်းသူ့ကိုရင်းနှီးနှီးသိသလားအတွင်းကျကျသိသလား Did you know him very intimately မင်းပြောတဲ့တဝက်ကိုသာငါယုံကြည်တယ် I believed only half of what you said အဲ့ဒါကလွှဲရင်ငါဘာမှမလုပ်ဘူး I did nothing except sleep မင်းငါ့ကိုဘာပြောရဲမကြောက်ဘူး I didn't hear what you said to me သူမကဖတ်ဖို့စာအုပ်သူ့ကိုပေးလိုက်တယ်ဒါပေမဲ့သူမကြိုက်ဘူး She gave him a book to read but he didn't like it She gave him a book to read but he didn't like it did not ကို didn't လို့လည်းသုံးရတယ်လို့ didn't လို့လည်းသုံးတယ်ဒါပေမဲ့စာရေးရင်အတူကုန်မသုံးပါနဲ့ဘာကြောင့် gave him လို့တန်ထွက်တယ်လဲဆိုရင် h က silent h ဖြစ်တယ် listening ခက်နေရတဲ့အချက်တစ်ချက်က silent letters တွေသုံးလာတဲ့အခါမျိုးမှာကိုက base ကလုံးကိုသုံးလာလဲခွင့်ချက်ဖို့အခက်တွေ့နေတတ်တယ်ဒါကြောင့် base ကလုံးတွေမှာ silent letter တွေပါတယ်လဲအနေငယ်ကြအောင် T နဲ့ H tell them D student
T important important B plumber plumber H let him finish T less chance less night right စတဲ့စကားလုံးတွေမှာ T H B D ကအတန်မပါဘူး silent letter တွေဖြစ်တယ်